လာတော့ချင်းလေးရေဖို့ကုန်းထားတော့ဟာလုံးပါအောင်ပါဖြစ်တာတော့မာရတခန်းလုံးမဲမောင်ဖုံးအော်မီးပြက်သွားတာမီးပြက်သွားတာမီးပြက်လို့ငါမီးဇက်နိုးမီးဇက်နိုးစီခံနေလို့စီတန်ကိုတိုးစားမီးပြက်သွားအဲ့ဒါကျွန်တော်ဟိုဒီလိုဟိုကိုတခြင်းတခြင်းဆိုရင်နမိတ်ဖတ်သွားတာအော်မီးရပူနေရလားကြည့်တော့ဒီလိုပေါ့အခုလိုပဲပေါ့ကျွန်တော်တခြင်းရေးဖို့ကုန်းထတော့မှာပဲတာတခြင်းရေးကိုကျွန်တော်အော်တခြင်းလေးရေးဖို့မယ်ဆိုတော့နောက်မှကျွန်တော်လောက်ခံလေးကြီးရောအဲတခြင်းသွားရေးမယ်ဆိုပြီးတော့ပေါ့နော်အေးအေးသေးသွားမှာဖုန်းလေးကင်ပြီးထတော့ရှိဇွတ်ဆိုမိပြတ်သွားတော့ဟာသွားပြီလို့ဒါဆိုအထက်ထဲမှာပူမှာလေအဲ့ဒါမိဇက်တော့မရှိပါဘူးတခြင်းထဲမှာတော့မိဇက်ထဲဆိုတော့မိဇက်တော့မဝယ်နိုင်ဘူးဟုတ်ကဲ့နော်ဘယ်လိုပြောမလဲအဲ့မှာတခြင်းဟာပထမရေးဖို့ကတော့ဒီအမျိုးမျိုးလေးပဲပေါ့နော်ကျွန်တော်အပ်ထားတဲ့တခြင်းကိစ္စလေကျွန်တော်အဲ့တခြင်းလေးရေးပေးဖို့ထတာအဲသွားရေးမယ်ဗောနော်လောက်ကန်းတယ်မှာဘာမှမိပြတ်သွားတာတဲ့ရပေါက်ပါပူပြီလေဘယ်လိုလုပ်ရေးတော့မလဲအကောင်အာဒီမိပြတ်တဲ့ချင်းပထမမရေးဘူးနေတာကျွန်တော်မရေးဘူးလို့တော့ကြာဘူးဆိုပြောခံအောင်မဲလို့ဟိုဆဲခံအောင်မဲထင်တယ်ဆိုအဲ့ရနေဘယ်လိုဘယ်လိုရေးဖြစ်သွားလဲတော့မသိဘူးအမထိုင်နေနေဘူဘူနဲ့နှစ်ချက်နဲ့နားထောင်နေနေအဲ့ညင်းထွက်သွားတာပဲသူကထွက်သွားအဲ့နေကြတော့ကျွန်တော်ကိုဒီပိုင်းစီမှာဗောနော်တခြင်းသွားဆိုရင်နည်းနည်းဟိုဘယ်လိုပြောမလဲအရှိမခိုက်ပေးတာလေးပြီးသွား duty ထပ်ယူလို့ရတယ်ဆိုတာဖြစ်နေပို့နေပြန်လည်းပြန်နေသေးတယ်အဲ့ဒီချင်းလေးတွင်းငင်လိုက်တာဟုတ်ဟုတ်ကဲ့ပါမောင်လေးတော့ဒူချီလေးတွေလည်းကြိုက်တယ်လို့အခုကခလေးတွေရဲ့အသေးဆွဲတစ်ချက်လို့ပြည့်နေတာသူတို့ရဲ့ဟိုဟာဘတ်အမူယာနဲ့ကွတ်တီအန်ကလေးလေးဆိုတကယ်ကဟာမီဇန်နိုးဆိုဒီလိုလေးလားကလေးတွေတော့ကြိုက်တာကျွန်တော်အမေစီပြန်တော့ရက်ကွက်ထဲမှာကလေးအားကျွန်တော်လာတော့အောက်လူပတ်စုံနေအဲ့တချင်းလူပတ်ပြီးဝိုင်းပြီးတော့ဒါပေမဲ့ဟိုကလေးဆိုလည်းလေချင်းဖို့ပေါ့အော်သူတို့ကြိုက်ကြတယ်ပေါ့နော်ကလေးတွေရဲ့ကြိုက်ကြတယ်ပေါ့ကျွန်တော်ကအဲ့ကလေးဘလို့ပြောမလဲကလေးတော်တော်များများကျွန်တော်သိတယ်ကြိုက်တယ်အဲ့လိုတသေးလေးရစားလေအဲ့လိုအာအဲ့ကိုယူသားကသိတယ်မိဘရာဒီခါကျရင်မသိဘူးသူတို့ကသိနေအဲ့လိုမျိုးတွေပေါ့သူမိနေရောရှိတယ်ကျွန်တော်သူ့စားလေးရင်မြင်တာပေါ့နော်သူအာမြင်ပြီးတော့ဟိုသားလေးဟိုပါပေါ့ရရင်လက်တက်လာတော့အာဒါငါတူလေးပဲဆိုပြီးသူလက်ဆော့လာဆိုပြီးရှဲလိုက်တာပေါ့ဟိုပထမကကလေးလေးကြတော့မီးစက်နိုးတာပါညာသူဟောတာလေးတွေအရှဲဟိုဖြစ်နေတာကျွန်တော်လာပို့တာအဲ့သူလည်းချမ်းလေးလားမသိဘူးလာဖို့တော့ကိုကြီးရေဒီလိုပဲဒီမှာလာဖို့တော့ဟာအေးဟုတ်တယ်အားပထမသူတူမအတင်လို့ပြီးတော့မဟုတ်ဘူးဘုံသူတူမအဲ့လားမဝါဘူးဝင်ကြည့်တော့မှအဲဘျူးကလည်းမနေဘူးလေဟိုဖြစ်လာဆိုအားကြီးတင်လိုက်တာပေါ့ဒါကိုစိတ်ကူတဲမှာပုံပေါ်တဲ့ထွက်တာမှာတို့ကပိုပြီးပြီပေါ့ဟုတ်တယ်အဲ့လိုဒီတိုင်းချိုးဆိုလို့ချင်းမာဒီဘယ်လိုပြောမလဲမိပြတ်သွားပြီဆိုလို့ချင်းဟာဒီချားချောင်းတွေရှောက်ရေးမယ်ပေါ့နော်ကျွန်တော်အဲ့လိုမိပြတ်တာအောင်မှစိတ်မတူနေဘူးဘာလို့ဘလို့ပြောမှာမိပြတ်သွားတယ်ဟုတ်တယ်ဒီချင်းကိုကျွန်တော်နားထောင်လိုက်တာနဲ့ပေါ့နော်ပူနေတာတော့မှပျော်ခြင်းဝါပေါ့နော်စိတ်ပြေစိတ်တူနေတာမိပြတ်သွားလို့စိတ်တူနေတဲ့သူတွေပျော်အောင်လို့အမင်းသားကဖန်လေးဖေးတာပါဟိုဟာသားအမြင်နဲ့ပဲကျွန်တော်တို့ကဒီတက်တက်ကြည့်ရကြည့်လို့ရအောင်ပေါ့နော်အဲ့ shoot down ဘက်ကနေရေးပေးတာကျွန်တော်ကအချို့ကြတော့မေးတာပါမင်းစစ်သူဘာဖြစ်လို့တချင်းတွေဟာသားပုံပေါ့နော်တချင်းနားထောင်ရေးရအောင်ဘာလို့ရေးနိုင်တာလဲတချင်းကိုဘာလို့ရေးရအောင်ရေးနိုင်တာလဲဆိုတော့ဘလိုပြောမလဲကျွန်တော်တို့ဒီအရင်တော့ကျွန်တော်အဲ့လိုကြည်ရဖို့တချင်းကိုပေါ့နော်ဟိုနားထောင်နေနေပြုံးလာအောင်လို့အဲ့လိုမျိုးနည်းနည်းဟိုခက်ခဲတာပေါ့နော်ဒါပေမဲ့ကျွန်တော်လူရှင်တော်ပေါ့နော်အရင်တော့ကျွန်တော်ကဟိုလူရှင်တော်လုပ်ခဲ့ဘူးတာပြတဲ့အကြောင်းအဲ့ဟာလေးတွေပြန်ပြီးတော့ဆွဲတုံးရတာပေါ့နော်ကြည်အောင်ဘလို idea တုံးရမလဲအဲ့လိုမျိုးပေါ့အဲ့အဲ့ဒီကြဒါတော့ဒီဟာတချင်းဟာသားဘိုင်းဘက်ကတချင်းကိုကြတော့အဲ့ဟာနဲ့ပြန်ပြီးဒိတ်လာကြည့်ရအောင်ဟိုဒီဂျန်နဲ့အလွမ်းအချက်တွေကတော့ဒီလိုပဲလိုမျိုးကိုယ်တိုင်ခံစားကြပဲခြားတော့ကျွန်တော် share ပြီးမှပေါ့နော်ဟိုထပ်ဖို့အတွက်ကိုဟိုအကြောင်းအကြောင်းအခက်ခဲတော်တော်လေးရှိသွားတာပါအဲကြောင့်ရိုက်လို့မရတော့တဲ့အနေထားလောက်ဒီပေါ့နော်ဟိုဖြစ်လာတဲ့အတွက်ကြောင့်ဟိုမရိုက်ဖြစ်ခဲ့တာပါအဲအဲ့လိုလွဲချော်သွားရတယ်လည်းကျွန်တော်အကုန်လုံးတောင်းပန်ပါတယ်လို့ဟုတ်ပါတယ်ကလေးတွေကပေါ့မှန်တယ်လေကျင်းတယ်အဲအဲ့လိုမျိုးကိုတော်ထွက်စရာမလိုတော့သူတို့ရဲ့သူတို့ရဲ့ဟိုဘယ်လိုပြောမလဲ performance လေးတွေလည်းအဆင်ပြေနေပြီပေါ့နော်အာပထမကဟိုချမ်းလေးဒီရှေ့လာမပေါက်ထားတယ်ပေါ့နော်ဟိုအချစ်ကအားလို့ချစ်တာလို့ဆိုတာတချင်းလေးပေါ့နော်အားလို့ချစ်တယ်ဆိုတော့တချင်းလေးပြီးတော့သူနောက်ထပ်ပေါ့နော်အသက်ထွက်ဖို့ကျွန်တော်အခုလှုပ်ပေးနေတယ်အဲပြီးတော့ကျွန်တော်စုတချင်းပေါ့နော်တစ်တော့မှာတချို့နည်းနည်းတည်ပြီးသားပေါ့နော်ဟိုမယုံလားချစ်ကတိတ်ဆန်းကြဲတယ်ဆိုတော့အဲ့တချင်းလေးပေါ့နော်ဟိုဒါထွက်ဖို့အတွက်ကိုကျွန်တော်စီစဉ်နေတယ်ကျွန်တော်တော့ကြိုးနေလို့အော်ရိုက်လို့မရသေးဘူးပေါ့နော်ပြီးတော့မမိဘူးနဲ့အသက်တက်ထွက်ဖို့ရှိပါတယ်ဟုတ်အချက်ကအားလို့ချက်တာလဲဆိုတော့ဟိုကျွန်တော်ဘယ်လိုပြောမလဲဒီတိုင်းပဲတာမှန်မဲ့ဟိုလိုကြီးအထောင်လေးပဲရိုက်ထားတာပေါ့နော်အထောင်လေးပဲရိုက်ပြီးထွက်လိုက်တာပေါ့အမြန်ထွက်တာသူကဟိုဘယ်လိုပြောမလဲတကြံအတွင်းမတိုင်မီပေါက်ချင်တာလို့သူကအဲ့လိုမျိုးထွက်ချင်တာဆိုတော့အမြန်ရိုက်လိုက်တာပေါ့နော်အဲ့အတိုင်းလေးအမြန်ရိုက်ပြီးထွက်လိုက်တယ်အခုဒီငားလာပိုင်းထဲမှာလည်းသူထွက်ဖို့တော့ရှိပါတယ်အမှန်တော့အဲ့ချမ်းလေးတချင်းကကျွန်တော်ဘယ်လိုပြောမလဲကို
ကျွန်တော်ဆိုဖို့ပေါ့နော်ကျွန်တော်ခံစားချက်နဲ့ရေးထားခဲ့တာပေါ့နော်အဲ့လိုမျိုးရေးထားခဲ့ရမှာ तू ကလည်းတချင်းထွက်ချင်တယ်မတ်ချေကလည်းလာပြောတယ်ပေါ့နော်ပြောတော့ဟိုကျွန်တော်ကအဲ့တချင်းလေးကိုဟိုလှမ်းပြကြည့်တာမိုက်ဒီတချင်းကကျွန်တော်ဆိုတင်လားမဆိုတင်လှမ်းပြတော့ပထမချမ်းလေးကိုပေးထားတဲ့ဟာမမတ်ချေကမကြိုက်ဘူးပေါ့နော်မကြိုက်တော့ကျွန်တော်ဆိုတင်လားဆိုတော့လှမ်းပြတော့ तू ကသူ့ပြတယ်ထင်ပြီးတော့ဟိုသူ့မောင်လေးကိုပြတယ်ထင်ပြီးတော့အကြိုက်တယ်တဲ့ငါယူမယ်ဆိုတော့ကျွန်တော်ကဩအမဆိုတော့လည်းမပြောတော့อ๋ออยู่เวซีบ่เอออ่ะอําน่ะจนขันษาจักป่ะคําว่าเลยอะแต่ไม่กวยอ่ะบ่นี่ไม่กวยอ่ะเอลอမျိုးบ่อําน่ะจนขันษาจักบ่เนาะไอ้โหบ่รู้บ่แม่เลยดิโชหลูเลยอ่ะบ่เนาะโหกูอ่ะอะหลูงาอะหลูงาขันไล่ย่ะล่ะตูงาก็ลั้นควยว่ะล่ะงาอะหลูงาขันไล่ย่ะล่ะด่างาบ่รู้บ่แม่เลยวันนั้นกูอะหลูบ่เนาะฉิหลูด่าอฉิกก็สรแล้วจะจิ้งเนี่ยด่าอ่าๆนี่โลฉิดงาตู่อ่านี่โลตั้วฉิ่มิโลงาคันอ่ะอะมันတော့မဟုတ်ဘူးလူတွေကဟိုတုံးတယ်ဆိုတာလက်ကားပြောတာပါဟုတ်တယ်မလားဟိုသူကသူဘဝတင်ငန်းစာရအားလုံးတိလာပြီးသားလေတော်တော်များများတိလာပြီးသားအာဘယ်လိုပြောမလဲအားလို့ฉิดတာမှမဟုတ်တာတကယ်တော့ฉิดလို့အပေးလိုက်ကြတာဟုတ်လဲဆိုတော့ကိုฉิดနေฉิดနေဘာမှမမြင်ဘူးฉิดမှာမျက်စိမရှိဘူးဆိုတာအဲ့ဒါပြောတာလေฉิดမှာမျက်စိမရှိဘူးฉิดနေဘာမှမမြင်ဘူး तू ဘာလို့မလဲလောက်ပလိုက် तू နောက်ဆုံးသူချုပ်ချုပ်လူတွေဘလောက်ချစ်လဲဆိုလို့ချင်းနောက်ဆုံးသူကိုထားခဲ့တော့မယ်ဆိုတာသိရင်တော့မှချစ်နေတော့မယ်ထားခဲ့ကမှသာထားခဲ့ပေါ့နော်ဒါပေမဲ့ဟိုငါးဘက်ကစပြီးတော့ဘရောမှမထားခဲ့ဘူးပေါ့နော်အဲသူလမ်းခွဲမှာပဲခေါင်းငုပ်ပြီးနေခဲ့ပြိမယ်ဆိုတဲ့လူတွေအများကြီးရှိတယ်အဲ့လိုမျိုးပေါ့နော်ဟိုချုပ်လူတွေကသာဟိုအားလို့ချစ်တယ်ထင်တာတကယ်တော့ချစ်လို့ကျွန်တော်တို့အားပေးလိုက်တာပါ